ဒီကနေ့ကျွန်တော်တို့ဖန်ရေးဆောင်တို့ဝါစုဦးရောက်တော့မှာပို့စီပို့ရတာ။ဒီကနေ့ကျွန်တော်တို့ဖန်ရေးဆောင်တို့ဝါစုဦးရောက်တော့မှာပို့စီပို့ရတာ။